ออนไลน์မျိုးရောင်းဝယ်တော့တိုက်လွင့်ပြီးတော့မြန်မာနိုင်ငံကကိုကြိုက်နှစ်သက်တဲ့ live မျိုးလေးတွေကိုဘုံဘုံလို့ဒါ live လွင့်ပြီးတော့ရောင်းကြဝယ်ကြမယ်ပေါ့နော်မျိုးတစ်မျိုးမှဘယ်လောက်မှမကြပါဘူးဈေးတသက်သက်နဲ့2023ကုန်ကံนี้မလို့ဘုံဘုံလို့ discount ချတာပေါ့နော်ဈေးတသက်သက်နဲ့ရမယ်တစ်မျိုးမှ3မိနစ်ပဲပေါ့နော်တစ်မျိုးမှ3မိနစ်ဒီနေ့မြန်မာနိုင်ငံကကိုကြိုက်တဲ့မျိုးလေးတွေကို3မိနစ်နဲ့ဝယ်ကြမယ်ယူမယ်ဆိုလို့ရှိရင်ကိုကြိုက်နှစ်သက်တဲ့မျိုးလေးကိုရေးပြီးတော့ယူလို့ရေးပြီးပေါ့နော်ဝယ်ကြခင်ဘုန်းဘုန်းတို့ကမျိုးတွေတဏ္ဍာရီကလုံးစုတ်အောင်ဖြစ်တော်မယ်ဘုန်းဘုန်းတို့တော်လှန်ရေးပြည်သူပြည်သားတွေရဲ့လက်ထဲကိုမြန်မာနိုင်ငံအကုန်လုံးမျိုးတွေစုတ်အောင်ဖြစ်တော်မယ်ပေါ့နော်အဲကြောင့်မြန်မာနိုင်ငံတဏ္ဍာရီကလုံးစုတ်အောင်မဖြစ်ခင်ကိုကြိုက်နှစ်သက်တဲ့မျိုးလေးတွေကိုလက်မနှေးရပဲနဲ့ဘုန်းတို့အခွင့်အရေးရတော့ယူထားကြအခုနိုဝင်ဘာလဒီနိုဝင်ဘာလမှာဘုန်းတို့ပြည်သူပြည်သားတွေဒေါ်လာတောင်းတအနေနဲ့စခန်းသိမ်းတိုက်ပွဲတွေမြို့သိမ်းတိုက်ပွဲတွေတကယ့်ဗရန်အကောင်းစားတွေကြီးကိုပဲဒါသိမ်းပိုက်ရရှိနေရနော်ဗရန်အကောင်းစားတွေကြီးသိမ်းပိုက်ရရှိနေဗရန်အကောင်းစားတွေကြီးတုံးပြီးစားပြီးဝစ်ပြီးတဲ့သူတွေဟာတော်ရုံတယုံမစားခြင်းမဝတ်ခြင်းမလိုခြင်းတော့ဘူးကိုယ်လည်းပဲဟောလို့ပြည်သူတွေကစခန်းသိမ်းတိုက်ပွဲဆိုလို့ရှိရင်တကယ့် special စခန်းကြီးတွေမြို့သိမ်းတိုက်ပွဲဆိုလို့ရှိရင်လည်းပဲတကယ့် special မြို့ကြီးတွေကိုနိုင်ပိုင်းအတွဲမှာကိုသိမ်းမိနေတာဆိုတော့တကယ့်မရေချက်ရင်လည်းစားလို့ကောင်းတောက်လို့ကောင်းပါဗျာစားလို့ကောင်းတောက်လို့ကောင်းပါဒါကြောင့်မျိုးအားလုံးဟာမကြခင်စုအောက်တော်မှာဖြစ်တဲ့အတွက်ကြောင့်ကိုကြိုက်နှစ်သက်တဲ့မျိုးလှလှလေးတွေကိုအချိန်3မိနစ်တည်းနဲ့ဝယ်လို့ရတယ်เนาะအချိန်3မိနစ်တည်းနဲ့ဝယ်လို့ရမြန်မာမကြခင်မြန်မာတနိုင်ငံလုံးစုအောက်ဖြစ်တော်မဲ့မျိုးလှလှလေးတွေကိုအချိန်3မိနစ်တည်းနဲ့ဝယ်လို့ရတယ်ဒါကြောင့်မျိုးတွေအားလုံးမဆိုးအောက်ခင်ကိုကြိုက်နှစ်သက်ရာမျိုးလေးတွေကိုကိုမှတ်မှာဘုန်းဘုန်းတို့အချိန်3မိနစ်ထဲနဲ့ဝယ်လို့ရတယ်ပေါ့နော်အချိန်3မိနစ်ထဲနဲ့ဝယ်လို့ရတယ်အရန်တန်တယ်နော်စက္ကန့်တစ်ခုမျိုးတစ်မျိုးကို3မိနစ်ပဲကြားတာ3မိနစ်ပဲပေးရတယ်ဟို2021 2022 2023အော်တိုဘာလကုန်ကန်နီကိုစခန်းသိမ်းတိုက်ပွဲဆိုတာဘယ်စီနေမှမသိဘူးမျိုးသိမ်းတိုက်ပွဲဆိုတာဝေလာဝေးဟောအခုအော်တိုဘာလကုန်ကန်နီ28ရက်နေ့ကနေစပြီးတော့ဒီကနေ့နိုဝင်ဘာလ6ရက်နေ့ထိ14ရက်အတွင်းမှာ14ရက်အတွင်းမှာကိုစခန်းသိမ်းတိုက်ပွဲတွေမျိုးသိမ်းတိုက်ပွဲတွေဟာအချိန်3မိနစ်ပဲကြာတော့တယ်။ဒါကြောင့်စခန်းတစ်ခုကိုသိမ်းရဖို့အတွက်အချိန်3မိနစ်ပဲစောင့်ရတယ်။မျိုးတစ်မျိုးကိုသိမ်းရဖို့အတွက်အချိန်3မိနစ်ပဲစောင့်ရတယ်။ဥပမာခင်မျိုးမျိုးကရန်ကုန်နဲ့နော်။အေးရန်ကုန်ကိုရဖို့အတွက်အချိန်3မိနစ်ပဲစောင့်။နော်။ရန်ကုန်ယူတဲ့ရန်ကုန်ကိုရဖို့အတွက်အချိန်3မိနစ်ပဲစောင့်ဟောမြကြီးနားရတယ်မြကြီးနားလည်းပဲမကြတော့ဘူးရတော့မှာပေါ့နော်မြကြီးနားယူရဖို့အတွက်အချိန်3မိနစ်ပဲစောင့်ပါဟုတ်လားယူနှလားလေးတွေရောင်းပင်းနေပါတယ်စကန်းနှလားလေးတွေရောင်းပင်းနေပါတယ်စစ်ခွေးတည်ရင်မှု
သူဘုံမူကြီးဘုံမူကြီးဘုံချုပ်ကြီးတွေကလည်းရောင်းပေးနေပါတယ်3မိနစ်ထဲနဲ့ကိုရောင်းပေးနေပါတယ်နော်ဂျန်လေးမျိုးလေးကရန်ကုန်တဲ့နော်ရန်ကုန်မကြခင်ဆိုးအောက်တော့ပါဖြစ်တယ်ရန်ကုန်ရောင်းကောင်းနေတယ်ပေါ့နော်နေပြီးတော့နေပြီးတော့လည်းမကြခင်ဒါဆိုးအောက်တော့ပါပေါ့နော်တင်ကားဆိုရင်အခု၈စီးရှိသွားပြီတင်ကား၈စီးရှိသွားပြီတင်ကား၈စီးစုတ်အောင်နောက်ထပ်မှာယူခြင်းသမျှအများဆုံးပရိအော်ထာတင်နာကြပါနော်ပြိုးလွင်နဲ့ပြိုးလွင်လည်းမကြခင်စုတ်အောင်တော့မယ်နော်တင်ကား၈စီးစုတ်အောင်သွားပါပြီလိုက်ကအင်မတန်မှရောင်းရတယ်နော်အခုမှလိုင်းလွှဲတာဘလောက်မှမကြသေးဘူးတင်ကား၈စီးရောင်းပြီးသွားပြီမန္တလေးမန္တလေးလည်းမကြတော့ဘူးစိုးအောင်တော့မယ်နော်မှာယူသူတွေအများများနေတယ်နော်နေပြီးတော့လည်းမှာယူသူတွေအများများနေတယ်မကြခင်စိုးအောင်တော့မယ်လိုင်းလွင်တာဘာမှမကြသေးဘူးတင်ကား၈စီရောင်းပြီးသွားပြီတင်ကား၈စီရောင်းပြီးသွားရရောင်းကောင်းတယ်နော်လိုင်းလွင်တာဘာမှမကြသေးဘူးတင်ကား၈စီအရောင်းထွက်သွားပြီကဲတင်ကားရှိသည်ရောင်းထွက်သွားပြီကတားကတားလည်းရောင်းထွက်တော့မယ်ကတားရဲ့ဗျာကဲကတားလည်းပဲအချိန်3မိနစ်ပဲဆောက်နော်အချိန်3မိနစ်ပဲဆောက်ကဲအခုတင်ကားရှိသည်ရောင်းထွက်သွားပြီလိုက်လွင့်တာ14မိနစ်ပဲရှိသေးတယ်14မိနစ်အတွင်း14ရက်အတွင်းမှာကိုတင်ကားရှိသည်ရောင်းထွက်သွားရရအပိကျန်နေနော်ဟာဝိဇာအမြောက်ဟာဝိဇာအမြောက်လည်းပဲရောင်းထွက်သွားပြီဗျာဟာဝိဇာအမြောက်တွေအများကြီးကိုဒါဝယ်ယူအားပေးကြတယ်မြောက်ပိုင်းမဟာမိတ်တွေကကဲဟာဝိဇာအမြောက်တွေလည်းပဲစိုးအောက်သွားပြီနော်မြောက်ပိုင်းမဟာမိတ်တွေကဟာဝိဇာတွေကိုအားပေးကြတယ်ဟာဝိဇာတွေစိုးအောက်သွားပြီဩလေပြစ်တဲ့ Wi-Fi ဆက်သက်နှက်တွေလေပြစ်တဲ့ Wi-Fi ဆက်သက်တွေလည်းစိုးအောက်သွားပြီအများကြီးပဲရောက်ပိုင်းမှာမိတွေကအားပေးကြတယ်နော်အခုလိုက်ပါရောင်းသမျှတင်ကား၈စီရောင်းထွက်သွားပြီဟာဝိဇ္ဇာအမြောက်တွေရောင်းထွက်သွားပြီဂျက်လီရင်ကိုပြစ်တဲ့ Wi-Fi ဆက်သက်နှက်တွေရောင်းထွက်သွားပြီဗျာရောင်းကောင်းသလားလို့မမေးနဲ့14ရက်ထဲနဲ့14မိနစ်ထဲနဲ့နော်မကွေးတဲ့ရမဲသိင်းတဲ့ကဲမကွေးမရမဲသိင်းလည်းပဲဆိုအောက်တော့မယ်ပေါ့နော်။မှားယူသူတွေရှိနေပြီပေါ့။မှားယူသူတွေရှိနေ။နော်။ဘုံတို့14ရက်ထဲနဲ့မော်တော်2စီးတဲ့ဟုတ်တယ်မော်တော်2စီးလည်းပဲချင်းတွင်းမြစ်ဘက်မှာဆိုအောက်သွားပြီဗျာဆိုအောက်သွားပြီနော်။မော်တော်2စီးလည်းမရှိတော့ဘူးရောင်းပြီးသွားပြီ။နော် RPG မမလက်နက်ခဲရမိကြောက်ကားစီဗန်နစီတိုင်မှမသိဘူးဗျာအကုန်စုတ်အောက်သွားပြီမြောက်ပိုင်းမှာမိတွေကအပိလိုက်ပြီနော်တင်ကား၈စီဒီနေ့လိုက်မှာရောင်းပါတင်ကား၈စီလို့အရောင်းထွက်သွားပြီစုတ်အောက်သွားပြီမရှိတော့ဘူးဟာဝေသာအမြောက်တွေလည်းစုတ်အောက်သွားပြီမြောက်ပိုင်းမှာမိတွေအပိတာဟတ်စကီးကိုပြစ်တဲ့ Wi-Fi ဆက်တဲ့နေ့တွေလည်းစုတ်အောက်သွားပြီမရှိတော့ဘူးရောက်ပိုင်းမှာမိတ်တွေကအားပေးသွားတာ။အော်အာပီဂျီတို့မမတို့လက်နက်ခဲရမိကြောက်တွေကားစီဗနစီတိုင်မှမသိဘူး။ညာမြောက်ပိုင်းမှာမိတ်တွေကအားပေးသွားတာ။အခုအကုန်စုတ်အောင်သွားပြီနော်။အကုန်စုတ်အောင်သွားပြီဗကိုးကြောက်ကြီးဗကိုးကြောက်ကြီးလည်းစုတ်အောင်တော့မယ်ဗျာ။ချိန်3မိနစ်ပဲဆောက်ပါနော်။3မိနစ်ပဲဆောက်မကြခင်စုတ်အောင်တော့မယ်။ဟုတ်လား။အေးအော်မဝင်းငါလည်းပဲဒီ14ရက်အတွင်းမှာကိုညာနဲ့ချီးပြီးတော့မဝင်းငါတွေစိုးအောက်သွားပြီဗျာအော်ရာဟိုလာမှာတာမြောက်ပိုင်းမှာမိတွေကမဝင်းငါပိတ်တာချင်းထောင်နဲ့တောင်းနဲ့ချီးပြီးတော့ကိုအော်ရာလာမှာသွားတာအခုမဝင်းငါလည်းလက်မလဲအောင်ရောင်းနေရပါတယ်ဗျာနော်မဝင်းငါတော့ရိုးရိုးမဝင်းငါမဟုတ်ဘူးပြီးကြောတဲ့နော်ပဲကြောတဲ့ဘရာကြောတဲ့နောက်ဤကြာကွေးတဲ့နတ်ဖယ်တဲ့အိုးဘဲဦးတဲ့အကုန်လုံးအော်ရာမှာသွားလို့မဝင်းငါကတော့ရက်နေနေစောက်ရမယ်နော်မဝင်းငါကိုရက်နေနေစောက်ရမယ်
မောင်ငါပွဲထောင်တဲ့ချီပြီးတော့ဟိုမြောက်ပိုင်းမှာမိတွေကလာပြီးအော်လာမှာတဲ့အတွက်ကြောင့်စိုးအောင်နေတဲ့အတွက်ကြောင့်ဘုံဘုံတို့ခဏဆောက်ရမယ်မောင်ငါတွေတော်တော်ရောင်းရတယ်ပေါ့နော်။အော်စစ်တုပ်ပန်းနေလေတော်တော်ရောင်းရတယ်စစ်တုပ်ပန်းနေလေအများကြီးပဲ။နောက်ခြေပြက်လက်ပြက်ဒိုင်ရိုင်းရတဲ့စစ်ကိုင်းနေလေရောင်းရတယ်ဗျာအများကြီးပဲနော်။အားဝေးကြတယ်မြောက်ပိုင်းမှာမိတွေကခြေပြက်လက်ပြက် စံကုန်မြေလေးစခွေးတွေလည်းပဲအများကြီးပဲဗျာမြောက်ပိုင်းမှာမိတွေအားဝေးကြတာနောက်တိုင်ရင်းကြီးတွေလည်းတိုင်ရင်းကြီးတွေလည်းစခန်းတွေလည်းစခန်းတွေလည်းလက်နက်ချအညက်ခံတဲ့စစ်သားတွေလည်းအများကြီးဗျာစိုးအောက်သွားပြီနော်စိုးအောက်သွားပြီဗျာအများကြီးပဲချင်းရွှေရောချင်းရွှေရောလည်းစိုးအောက်သွားပြီဒိန်းတီလည်းစိုးအောက်သွားပြီ ပေါင်းဆိုင်နဲ့စိုးအောက်သွားပြီကျူပုတ်ပန်းဆိုင်လည်းပဲစိုးအောက်သွားပြီကွမ်းလုံးစိုးအောက်သွားပြီဗျာနန့်ခမ်းစိုးအောက်သွားပြီဗျာကောလင်းစိုးအောက်သွားပြီဗျာခမ်းပန့်မြို့ကောလင်းဆိုတာဒါစကိုင်းတိုင်းအညာဒေသရဲ့ပထမဦးဆုံးစိုးအောက်တဲ့မြို့နော် KIA နဲ့KPD ရဲ့တွေကဝယ်သွားပြီဗျာစိုးအောက်သွားပြီတော့ကောလင်းမရတော့ကောလင်းကုန်သွားပြီနောက်ခမ်းပန့်မြို့ ခမ်းပန်းမျိုးဆိုတာကအိန္ဒိယမြန်မာနယ်စပ်တမူးခရိုင်ပေါ့နော်အိန္ဒိယမြန်မာနယ်စပ်တမူးခရိုင်စိုးအောက်သွားပြီဗျာ PDF တွေကအပိကျက်နဲ့စိုးအောက်သွားပြီမုံကိုမုံကိုဆိုလို့ရှိရင်လည်းတရုတ်မြန်မာနယ်စပ်စိုးအောက်သွားပြီဗျာနော်စိုးအောက်သွားပြီပင်လယ်ဘူးပင်လယ်ဘူးဆိုတာသခိုင်းတိုင်းပင်လယ်ဘူးစိုးအောက်သွားပြီဗျာ KIA နဲ့KPD ရဲ့တွေကဝယ်သွားတာအပိကျက်နဲ့စိုးအောက်သွားပြီနော်ဒါကြောင့် ไลน์ล้วนน่ะมาจาเตวสู้ออกกว่าได้ญาติก็อายีเว้ยตลอดย้อมกันเนาะตลอดย้อมกันเลยที่จะอยู่มั้ยเปียอ่ะเอ้ย3นาทีไปสอดเนาะสู้ออกတော့มั้ยไลน์ล้วนน่ะ16นาทีด้วยมาโกติ้ง้า80ย้อมกว่าตัวบีฮาวเวซ่าเหมี่ยวย้อมกว่าตัวบีพี่แล้วเจ็ดลิงปิดเตป้ายไป17นาทีย้อมกว่าตัวบี ပြီးတော့လက်နက်ခဲရမီးကြောက်ကားအစီးဘဏ္ဍာစီတိုက်မှန်မသိရောက်အောင်ရပိုင်းမှာမိတ်တွေကဝယ်သွားပြီအကုန်ရောင်းထွက်သွားပြီပြီးတော့စစ်ခွေးမောင်းငါးတွေလည်းပဲထောင်ထဲချီပြီးတော့ရပိုင်းမှာမိတ်တွေကအော်ရာယူသွားတာအခုလက်မလဲတော့ဘူးပေါ့နော်နောက်စစ်တုပ်ပန်းတွေကလည်းပဲအများကြီးပဲနောက်ခြေပြက်လက်ပြက်သုံးစားမရတဲ့ဆံကုန်မြေလေးတွေလည်းပဲအများကြီးရောင်းထွက်သွားပြီဗျာ နောက်စကန်းကြီးတွေတိုင်ရင်းကြီးတွေလိုက်လက်နက်ကြအညက်ခံတဲ့စကွေးတွေလည်းအများကြီးပဲပြေတော့ကုန်ပြီပေါ့နော်ရောင်းရသွားပြီနောက်မြို့ကြီးဆယ်မြို့စိုးအောက်သွားပြီရောင်းထွက်သွားပြီဒါလိုက်လွတ်တာဘာမှမကြသေးဘူးနော်တော်တော်အားပေးချက်နဲ့နော်လောက်ကင်လောက်ကင်လည်းပဲစိုးအောက်တော့မယ်လောက်ကင်လည်းစိုးအောက်တော့မယ်မကြခင်လောက်ကင်စိုးအောက်တော့မယ်မကြခင်လောက်ကင်စိုးအောက်တော့မယ်ဗျာနော် အများယူရကြမြင်ယူရကြမကြခင်လောက်ကန်စိုးအောက်တော့မယ်နန့်ခမ်းနန့်ခမ်းလည်းစိုးအောက်သွားပြီနော်နန့်ခမ်းလည်းစိုးအောက်သွားပြီအခုမကြသေးခင်အချိန်ကပဲနန့်ခမ်းမြို့လေကောင်မှာပုံးနေတဲ့စစ်ခွေးစက်လေးကောင်စိုးအောက်သွားပြီနန့်ခမ်းမြို့လေဖျားเจ้าအတွင်းမှာဝင်ပုံးနေတဲ့စစ်ခွေးစက်လေးကောင်ကိုမြောက်ပိုင်းမှာမိတ်တကလာပြီးတော့ အားပေးလိုက်တာစစ်ခွေးစက်လေးကောင်စိုးအောက်သွားပြီပြီးတော့လက်နက်ခဲရမီးကြောက်တွေပါစိုးအောက်သွားတယ်နော်လက်နက်ခဲရမီးကြောက်တွေလည်းစိုးအောက်သွားတယ်သိနေမရတော့ဘူးနော်နောင်ချိုလည်းမရတော့ဘူးနော်ကောလင်းလည်းမရတော့ဘူးနော်အကုန်စိုးအောက်သွားပြီနော်ရန်ကုန်ရသေးတယ်နော်မန္တလေးရသေးတယ်ပြည်ဦးရသေးတယ်မကြခဲစိုးအောက်တော့မှာနော်တန်တယ်နော်ဒီစကောက်ချရဒီစကောက်ချပြီးရောင်းနေရနော်နှစ်တကူနော် ဟုတ်လို့အချိန်သုံးမိနေပဲစောင့်တော့နှစ်တကူကြရင်အကုန်ရောက်တော့ဟုတ်တယ်နှစ်တကူအကုန်ရောက်တော့မှအခုကနှစ်တကူတော့မရောက်သေးဘူးနိုဝင်ဘာလကိုးရက်နေ့ပဲရှိသေးတယ်မြို့ဆယ်မြို့စိုးအောက်သွားပြီဗျာခဏလေးပဲရှိသေးတယ်နော်အော်တင်းမောနှစ်စီးတယ်တင်းမောနှစ်စီးလည်းစိုးအောက်သွားပြီဗျာ ချင်းတွင်းမြစ်ထဲမှာရှိတဲ့တင်းမောနှစ်စီးစိုးအောက်သွားပြီကန်နီ PDF တွေကအားပေးလိုက်တာချင်းတွင်းမြစ်ထဲမှာရှိတဲ့
တဲမောနှစ်စီစုတ်အောက်သွားပြီဗျာနော်ညံနေဗျာရောင်းလာတာအကျန်းကန်ဒီ PDF တွေကအားပေးလိုက်တာချင်းတွင်းမြစ်တဲကတင်မောနှစ်စီစုတ်အောက်သွားပြီဗျာနော်ကဲယူမယ်ဆိုရင်ကိုယူမဲ့မျိုးလေးတွေကိုယူလို့မှတ်ပေးပါနော်အမြန်မှန်ပြီနော်ရောင်းရတယ်နော်ကုံတော့ပါနော်မကြတော့ဘူးနော်ရောင်းရတယ်နော်တော်တော်လေးရောင်းရတာနော်တန်လဲတန်တာဟုတ်တစ်မြို့မှာ3မိနစ်ပဲကြာတာဟုတ်နော်စကန်တစ်ခုဝယ်ခြင်း3မိနစ်မျိုးတစ်မျိုးဝယ်ခြင်း3မိနစ်မြားဝူရီယွင်ကြည်ပါတယ်ဗျာဟုတ်ပြီမြားဝူရီပကြခင်ဆုအောင်တော့မယ်နော်ခဏစောက်